shopping center gap bit jaw raw naw thae international media shopping center naw tuk paw law la raw chano computer ni na tae yo pye pye ba shopping center ri mya la la kaung ba da mae ai sai mae inyi web bot sai ni ya raw nae de de bo no ai twa jaw brand ni a myai win yaw la bo da paw lu myaw lin na bo no di ma raw adika raw inyi web bot nae da bo no ai twa jaw chano tacha ma taw wae ya raw bo no adika a la ba be shopping center ri mya mya phwet la le chano laser pat sai mya la le bo လက်ရှိကကျွန်တော် MDV အစ်စ်တွေရရနောက်ကားဆောက်ဖို့အတွက်ကျွန်တော်စောင့်နေပါတော့ MDV အစ်စ်လေးဟိုဂျန်နဗီတချင်းရှင်မမခင်ဆူရှင်တချင်းရှင်မနောက်မန်ဂျန်နာဆက်တချင်းရှင်အဲ့ဒါလေးကျွန်တော်ရိုက်နေခင်ဗျဟုတ်လာကုန်တီရအောင်ဟုတ်ဟုတ်ငါတို့ဒီဆိုကားတကားကိုရိုက်ကူးပေးတဲ့ကျွန်တော်လက်ခံတာပါတယ်အဲ့ဒါအဲ့ဒါလေဒရိုက်တာစတီရိုက်ကူးတာဖြစ်ပါတယ်အာသူကအရှင်စွန်သားကန်းဆိုတော့ကားပုံစံမျိုးပေါ့အဲ့ဒီကားလေးကျွန်တော်ရိုက်ကူးပေးတဲ့လက်ခံတာပါခင်ဗျဟုတ်ပြောင်းလဲသွားဖို့တော့ရှိပါတယ်ဟိုပို့ပြီးတော့တတရရဖြစ်မဲ့ပုံစံမျိုးတွေဒီဘက်နှစ်ပိုင်းမှာဝေ့ပစ်တယ်အမ်အများကြီးအလိုမျိုးလေးရရှိရပါဟုတ်ဟုတ်ဒီလိုမျိုးဝက်ကလည်းကြိုက်ပါတယ်ကျွန်တော်ကတော့ဒီလိုမျိုးဝက်ကလည်းအလုပ်ပုံမူ TV ဝက်ကပါเนาะဂျန်နမန်ပုံစံနေရတော့ကျွန်တော်တို့ကျင့်ကြတယ်ဒါပေမဲ့အလုပ်တက်ပတ်သက်တော့ဝက်တာပဲလူငယ် style ကတော့အများအပြင်းမနေနဲ့ဝက်ပြနေရပါအဲ့လိုမျိုးပါတော့ကျွန်တော်တို့ let's go အဖွဲ့ပေါ့ let's go အဖွဲ့ကကျွန်တော်တို့သွားပြစ်တာပေါ့ခီးထွက်ပြစ်တာ let's go အဖွဲ့ကသွားပြစ်တာပေါ့အဲ့ဒါနဲ့သွားပြစ်တာပါကျွန်တော်ဟုတ်ကျွန်တော်တို့ခီးထွက်ဖို့ season တွေကရှိပါတယ်ခီးထွက်ဖို့ကအများနဲ့ရှိဟုတ်ဟုတ်ခီးထွက်တာကတော့ပတ်စံရှိမှပတ်စံမရှိမှမဟုတ်ပါဘူးသွားကျင်တဲ့စိတ်ရှိလို့ရှိရင်ပတ်စံနည်းနည်းလေးနဲ့လည်းသွားလို့ရနေရမျိုးရှိရပေါ့ကျွန်တော်တော့အသက်ရွယ်ငယ်တုန်းကျမ်းမာကြမ်းခိုင်တုန်းခီးထွက်တာမျိုးလုပ်စေချင်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အကြီးရွယ်ချက်နဲ့ဒီခီးသွား program တွေကျွန်တော်ရိုက်ကူးဖို့ရှိရဲအဲ့နောက်ပဲဒီပြည်တွင်ရောပြည်ပအောင်အဲ့ဒီအရာတွေအကုန်လုံးရိုက်ကူးသွားဖို့အတွက်အစီအစဉ်တွေရှိပါတယ်အခုတက်လဲအဲ့ဒီအစီအစဉ်တွေတော့ကျွန်တော်စတင်လုပ်ကင်နေပါပြီဟုတ်ဟုတ်ကျွန်တော်ကသွားရတာကျွန်တော်ကကျွန်းနေသွားရတာပို့ပြီးတော့ကြိုက်တယ်ကျွန်းနေက like ဟိုဒီပင်လယ်လဲခံစားလို့ရမယ်နောက်ပြီးတော့တောင်းတဘာဝအလားလဲအများကြီးခံစားလို့ရကျွန်တော်ကတဘာဝနဲ့နီးစက်တဲ့နေရာမျိုးသွားရတာမျိုးသဘောကျတော့ကျွန်တော်ကျွန်းနေကိုခီးထွက်ရတာမျိုးကြိုက်တယ်ဗျာဟုတ်ဟုတ်အပျော်ခီးနဲ့ပဲသွားဩကျွန်းကတော့ဟုတ်တယ်အဲကျွန်တော်ပြီးခဲ့ရပိုင်းရပဲကျွန်တော်ဗာလဲပင်လယ်ဝရတယ်အဲကျွန်းနဲ့ကျွန်းသီးလားအဲကျွန်းတော်ဝေးတယ်ရှုနေဆိုအဲ့လိုဒူကောင်းလောက်ထိမြုပ်တယ်အဲ့နေရာမျိုးမှာကျွန်တော်သွားပြီးရိုက်ကူးလေးလုပ်ခဲ့ရအရန်လောက်လာဗျာအဲ့နေရာညနေရောက်တော့တောင်ပြင်တွေအကုန်လုံးပျောက်သွားပဲကျွန်တော်လေနဲ့အမြန်ပြေးရပါဘောနော်အဲ့လိုမျိုးလေးပျော်စရာလေးတော့ဖြစ်သွားတယ်များဟုတ်ဟုတ်ရလက်စတော့မဖြစ်ဘူးအလုံးနဲ့သွားရတာဆိုတော့လေပင်တော့ပင်မှန်းတယ်အဲ့လိုမျိုးအလုံးကိုလုံနေရတော့ဒီအလောက်တော့မခံစားနိုင်ဘူးဘောနော်ကျွန်တော်ကအလုံးမပါပဲခီးထွက်လာတော့ပိုကြိုက်တယ်ဘောနော်ကျွန်တော်ရဲ့ပုံစံဘယ်လိုလဲကျွန်တော်အခုခီးသွားဖို့အစီအစဉ်ရိုက်ခွင့်မှာလဲကျွန်တော်ရိုက်ချင်တဲ့နေရာကိုကျွန်တော်အရင်ဆုံးတစ်ခေါက်အလေအပတ်ပုံစံမျိုးကျွန်တော်ရလက်စ်လုပ်တဲ့အနေနဲ့သွားမယ်အဲပြီးလို့ရှိရင်အဲ့နေရာမှာဘာတွေရှိတယ်ဘယ်လို activity ရှိလဲဆိုတော့ကျွန်တော်ပထမဆုံးအနေနဲ့သွားပြီးလေ့လာမယ်အဲပြီးတော့မှကျွန်တော်အဲ့ရောက် blog လို့ပုံစံမျိုးပြန်ရိုက်မှာဆိုတော့ကျွန်တော်တို့နှစ်ခေါက်အချိန်ယူရပါဘောနော်အဲ့အတွက်ကြောင့်ကျွန်တော်အဲ့အတွက်တော့ပို့ပြီးတော့အချိန်လက် rush မဖြစ်တော့ဘူးအဲ့ဒီအတွက်ဒီနေရာဒီမှာတားတဲ့နေရာကိုတခြားလက်ရိုက်ကူးနိုင်တယ်ဗောအဲ့အတွက်ကြောင့်ကျွန်တော်နှစ်ခေါက်စီသွားဖို့အတွက်ကျွန်တော်ပြင်ဆင်ထားပါတယ်ခင်ဗျဟုတ်ဟုတ်ကျွန်တော်တို့ရင်းနှောင်းကဟိုဒီကိုချော့ကိုရဲ့ခီးသွားနေတဲ့ season program ရဲ့ producer တွေပါပဲကျွန်တော်ရိုက်ကူးမယ်ယူရိုနိုင်ငံတွေကိုကျွန်တော်သွားပြီးရိုက်ကူးမယ်ဘယ်လိုမျိုး channel မှာလွတ်မလဲတော့ကျွန်တော်မသိသေးဘူးဒါပေမဲ့အဲ့လိုမျိုး Europe ဘက်တွေကျွန်တော်တို့အဆုံရောက်မယ်ခင်ဗျာအဲ့ဒီမှာကျွန်တော်ရိုက်ကူးသွားဖို့ရှိပါတယ်အပင်းနဲ့ပြည်သက်ကကျွန်တော်ခီးသွားတဲ့ season တွေကိုကြည့်ရှုပြီးတော့ကျွန်တော်နဲ့တူတူလောလောလတ်ပေါ့ပေါ့ပါနဲ့ live ပြီးတော့ last လုံးနိုင်မယ်အဲနောက်ပြီးတော့ကျွန်တော်ကတကယ်နောက်ပြောင်ပြောင်နေတဲ့သူဆိုတော့ဘယ်လိုပြောမလဲပေါ့ပေါ့ပါနဲ့ကြည့်ရှုနိုင်တဲ့ program အစ်စ်တွေအများကြီးထွက်လာဖို့ရှိပါတယ်အဲ့တော့ကျွန်တော်အခုပြင်ဆင်နေပါတယ်အားလုံးပဲအားပေးကြပါအောင်လို့ပြောချင်ပါခင်ဗျာဟုတ်